ရရှင်နာမတိုင်းဘုံကြီးပါစေအာမင်တင်းနေကျွန်တော်တို့ရဲ့နှလုံးသားထဲမှာရှိတဲ့အရာတွေကိုနော်ဒါကျွန်တော်တို့ပါဆက်ကနေတော့အမြင်နဲ့ထုတ်ပေါ်ပြောတတ်တယ်ဆိုတော့ဒီနေ့မှာဘုရားရှင်ကျွန်တော်ကိုခေါ်ပြတဲ့အရာတွေကခံစားတဲ့အရာတွေကပါလဲဆိုရင်ဘုရားမေတ္တာဘယ်လောက်ဒီခံစားကြတယ်နော်ရှင်ယောဟန်ကြီးရဲ့အသက်တာအဖြစ်နော်ရှင်ယောဟန်ဩရာစာအဖြစ်ယောဟန်ခရစ်မတ်ဆိုရင်ယောဟန်ခ
ပါဗျာဒီမှာလဲကျမ်းစာပါလို့ရှင်လိုက်ကြည့်လို့ရပါတယ်ယောဟန်ရှင်ယောဟန်ခရစ်ဝင်ခန်းကြီးကအငယ်7ခုဖြစ်ပါတယ်အကြောင်းမူကားပြည့်ညက်တရားကိုမောရှိတဲ့တွင်ပေးတော်မူ၏ဂျေဇုတော်နဲ့တစ္ဆာတရားမူကားယေရှုခရစ်အားဖြစ်ဖြစ်သည်ပြည့်ညက်တရားကိုမောရှိကယူဆောင်ပါတယ်ဒါပေမဲ့ဂျေဇုတရားနဲ့တစ္ဆာတရားကိုတော့ယေရှုခရစ်တော်ကနေပြီးတော့ယူဆောင်ပါတယ် ယေရှုခရစ်တော်ယူဆောင်လာတာကပြည့်ညက်တရားမဟုတ်တော့ဘဲနဲ့တစ္ဆာတရားဖြစ်တယ်ဆိုတော့ဒီနေ့ယေရှုကိုကျွန်တော်တို့ကယုံကြည်တဲ့အခါမှာအဲ့ဒီယေရှုရှိကလာတဲ့ဂျေဇုတရားနဲ့တစ္ဆာတရားကိုကျွန်တော်တို့ထဲမှာခံစားရတာသူများများကကျွန်တော်ယုံမဲ့ယုံကြည်တယ်ခရစ်တော်ကနေကျွန်တော်တို့ကိုကျွန်တော်အသက်တာကိုပြောင်းလဲစေတယ်ခရစ်တော်ကကျွန်တော်တို့အဖြစ်တွေကိုစေချောပေးတယ်ခရစ်တော်ကကျွန်တော်ယုံကြည်
ကိုတော်လုံးလောက်လာတာကိုတက်နိုင်လို့နော်တက်နိုင်လို့ကိဒါတိတ္တလို့လာတိတာမဟုတ်တော့ဘူးဖယားကိုကျေးဇူးတင်လို့လာတိတာဖြစ်လာတယ်ဟာလေလုယာမကောင်းတဲ့လို့ဘုရားကြောင့်လာတာမဟုတ်ဘူးဖယားကိုချစ်လို့လာတာဖြစ်လာတယ်မကောင်းတဲ့လို့အလူငယ်တဲ့တာမဟုတ်တော့ဘူးဖယားကိုချစ်တဲ့မြတ်တာနဲ့ထက်တာလာတယ်ဟာလေလုယာနော်မကောင်းတဲ့လို့လူများတွေကြည့်လို့မကောင်းလို့လာတာမဟုတ်ဘူး ဖယားကိုချစ်လို့ပြရတော့လာတယ်ဖေးရတယ်လူတော်တော်များများပြရတော့လာတယ်ပါဗျာအလုံးစင်ဒီကိုလာတဲ့လူရှိတယ်စတောင်းကမရလို့နော်မိသားစုပြက်တော့ဖြစ်လို့အာအမျိုးမျိုးကျွန်တော်တို့ထဲမှာတခုခုဖြစ်လို့ဖယားကကုမလားဆိုပြီးတော့လာပြီးတော့အဲ့ဒီမျိုးလေးချင်းနဲ့လာတဲ့လူကောင်းကြီးရချင်လို့လာတဲ့လူများရှိတယ်နော်ဒါပေမဲ့ဖယားလိုချင်တာကပါလေသူရှိကမေတ္တာကိုရသွားလို့လိုချင်တယ်သူချင်မေတ္တာရသွားပြီဆိုလို့ချင်းနော
เงินมาแล้วเดียวบาทอ๋อกูเซ็งๆจ้ะทองเนี่ยนี่เพื่อเราจะเอาเองเนาะเปลี่ยนมาหน้าหนูเลยจะเอาตู้โอเคทีนี้จองโมบีเนาะอาสุดตู้จะเอาลันซี่บีนี่เปลี่ยนบวกนะแต่แม่ลันซี่มาบีกันมาตู้จะเอาเคทีนี้ก้องก้องติดบีจะเอาติดบีอ่ะมาติดกันเนี่ยตัวยงเนี่ยฮะแต่คุณติดมาแล้วเจ้าเลยลูกเชนเลยไหมฮะยงน้ำอ้อเสียฮะแล้วคุณติดมาติดเจ้าเลยตัวยงเนี่ยฮะยงน้ำอ้อเสียยงน้ำอ้อเสียตรงเนี้ยเนี่ยจะเอาตัวจะเอาพิชิตกูด้วยก็ป่ะนะพี่สิไปโกมรถตรงเนี้ยลงๆเนี่ยเอาเนี่ยเอาจนได้ไปนะแล้วดิโลไว้บอลได้ไปอ่ะอันนี้ฉิงเนาะไว้บอลเมนจะช้ําไว้บอลมาไม่เลยเนาะอ้าวติจาติไปตัวอยู่เนี่ยยงกาเนี่ยก็ไปเนี่ยมาเนี่ยอเทก็ในตะลงตาเนี่ยคันซ่าได้ตัวဖြစ်ผู้พระရှင်รู้จินน่ะဖြစ်เนี่ยရှင်ရှင်ယောဟန်ကိုကျွန်တော်ကြည့်တဲ့အခါရှင်ယောဟန်ကတပည့်တော်ဆက်မြောက်တယ်မှာတကယ်ထူးခြားတဲ့ပုံဖြစ်တယ်ဒီတဲမှာသူ့ရဲ့အကြောင်းကိုပြေလို့ရှင်သူကပါရေးလဲဆိုရင်ခရစ်တော်ကချစ်တဲ့တပည့်တော်ဟာလေလုယာသူရေးကတော့အရင်ကပြေကြည့်လို့လားယောဟန်နာသူ့ရဲ့နာမည်ယောဟန်နာဆိုတာကယာဝေ is gracious ယာဂျေဇုတော်နဲ့ပြည့်ဝတဲ့သူဂျေဇုတော်နဲ့ဘုရားသခင်ကဂျေဇုတော်နဲ့ပြည့်ဝတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဆိုတော့သူ့ကိုသူအမြဲတမ်းပေါ်ပြတယ်နော်ရှင်ပေတရုနဲ့ယာကုပ်နဲ့ဘုရားသာခရစ်တော်ချစ်တဲ့တပည့်တော်ဆိုလို့သုံးရပြီသူ့နာမည်သူဘယ်တော့မှမယူဘူးနော်သူယောဂလို့ဒီတဲမှာယောဂပြိမဲ့ချမ်းနေမှာယောဂလို့ရေးထားတာကတခြားသူနာမည်ကိုသူရေးထားတာနော်သူ့ကိုသူတော့တခြားမှာယောဂလို့သူမရေးဘူးသူ့ကိုသူရေးလို့ရှင်ခရစ်တော်ချစ်တဲ့တပည့်တော်ရှင်ပေနောက်ဆုံးညသာစာပွဲမှာနော်ယေရှုကပြောတယ်ဒီတဲမှာငါ့ကိုသစ္စာဖောက်မယ်မပြောရှိတယ်ငါ့ကိုရောင်းမယ်မပြောရှိတယ်အဲ့ဒီချိန်မှာယောဟန်ကဗါလဲယေရှုရဲ့မိသားလေးမှာယေရှုရဲ့ဂျင်ခွေတော်လေးမှာနော်နေပြီးတော့ကြည့်တယ်ကျွန်တော်ဒီဘောစားအာခရစ်တော်ညစာစာပွဲကိုကြည့်လို့ရှိရင်ရှင်ပေတရုကပြောတယ်ကိုရောတဲ့ဒီကလူတွေအကုန်လုံးနော်ဒီကလူတွေအကုန်လုံးပစ္စာပေါက်ပြီးတော့ကိုရောကိုပစ်သွားရင်တော့ကျွန်တော်မဖြစ်ဘူးအဲရှင်ပေတရုကပြောတယ်ကျွန်တော်ကဘယ်လိုမှကိုရော
ကျင့်မတုံးခင်မှာဘယ်ကတုံးချင်တာမဟုတ်ညင်ပေလိမ့်မယ်။ဘာကိုပြောချင်တာလဲဆိုလို့ရှိရင်ရှင်ပေတရုကသူလုံးတဲ့အရာသူချစ်တဲ့အရာပေါ်မှာသူကမုန်တီးပြီးတော့ဗာလဲဖျက်ယေရှုကိုစကားပြောတာဖြစ်တယ်။ငါဘယ်လောက်ကြီးချစ်နိုင်လဲငါဘယ်လောက်ကြီးပေးဆက်နိုင်လဲငါဘယ်လောက်ကြီးယေရှုအတွက်လှုပ်ဆောင်နေငါဘယ်လောက်ကြီးပေးဆက်နေဆိုတာသူလှုပ်ဆောင်နေပေါ်မှာသူရဲ့ဖြစ်ခြင်းပေါ်မှာပ
chit de so na paw ma tu jet di la phit de ni chin lo jet di chin ga chin lo yong chi chin ga chin lo belaw yong chi nai de so la de phaya thakin ga chin lo paw ma belaw kaung de phaya thakin chin lo belaw chit de phaya thakin chin lo belaw ke de yesu chin lo paw belaw chit de so la mit ta chin lo ti twa lo chin phaya twet chin lo pi sat la pyo la le me phaya twet chin lo set ka ya la pyo la le me phaya twet chin lo lut saw ya la paw pyo la le me chin yaw pre me a khan ji chit chin ma ba pyo la le Yohan Krimenjana, Yohan Krimenjana, Pawdiga Dikale Solution. Yeshu Krito, Payata Pieces of Diga Dikale. Anyway, Yeshu Payata or Pia Dane, Payata or Diga Diloka will send that Jola, you know, Luda, Luya, Zadigo Wakane, Luzadigo Wakamima, Dilu, Diluzadigo Wakamino, do a day can go on it, do a no song, Jumjian, a Yossi Lema, Payata, Pia, Tapia, Rocky Pide. General. Yeah, มองมาเจนเราญีโกเลยตาตมี้นี่ใช่ป่ะเจนเราตูเลตูมาเจนเราเนี่ยตีแต่ตะเงินจีนเนี่ยตาตมี้นี่ใช่ป่ะเจนเราตะเลนี่อารมณ์โกใช่ป่ะだแม้เจนเราตาตมี้เนี่ยอดุรอเจนเราไม่ท้าได้ดามาเนี่ยมีบ่ได้มีบ่ได้ก็บ่ได้กูตาตมี้โหรอปู่ชื่อตุนยาแท้ปู่ไปแล้วชื่อกูตาตมี้โหรอปู่ไปแล้วตุนยาแท้ปู่ไปกิ้วใส่ดาแม้พญาทิพย์ ที่ตาผิดเปลี่ยนกันตัดมาไปกองกิจธรรมนี่ผมไปเอาเจนรู้ดีกว่าชื่อดูดีกูไปได้ดีมิตรตาโหน้าเลยล่ะไอ้คํามันไม่ได้หรอกดีมิตรตาโหตะเกติชิตาได้คําเค้าเนี่ยอัตตะอ่ะเปลี่ยนไปขึ้นล่ะพี่กูว่าไปจูซาไปแล้วงาปัญญาตรีเดียร์ได้ไหนๆเนี่ยอ้าวงาเปลี่ยนจ้องปู่มันเตะดิอลุเมปู่มันเตะดิอ้าวงาเดียร์ลงไหนเนี่ยกว่าลงไหนเนี่ยดีพอมาไปเจ็ดดีได้คําว่ากูไม่ลงไหนโดดได้เฉยๆลงชื่ออ้าเนี่ยล่ะไอ้เฉยๆลง
ုံးရဖြစ်တယ်။ဒါတုံးရမြေနာရတောက်ပြီးတော့စိုးနေတဲ့လူရှိတယ်နော်။ပါစတာလုပ်တဲ့လူရှိတယ်ကျွန်တော်ပေါ့နော်။ပါစတာလုပ်တဲ့လူရှိတယ်။ဟာအမျိုးမျိုးနော်။၃ယောက်တည်းမှာကျွန်တော်ဇယက်မျိုးမျိုးရှိတယ်။ဒါပေမဲ့မိဘကလည်းချစ်တာအတူတူပဲဖြစ်တယ်။ဒီ၃ယောက်တော့သူချစ်တာအတူတူချစ်တဲ့မြစ်တာအတူတူပဲဖြစ်တယ်။ဒါပေမဲ့ respond ဘယ်သူက respond ကိုပေးလိုက်ကျွန်တော်ဒီမှာတာမီကျွန်တော်လည်းတာမီ၃ယောက်ရှိတယ်။ဒီတာမီ၃ယောက်မှာဘယ်သူကမြစ်မိမရဲ့မြစ်တာကိုပိုနားလေဆုံးလဲဆိုလို့ချင်းအဲ့ဒီနားလေဆုံးသူနဲ့ပါလေပို့ပြီးတော့ရင်းနေတယ်။မိမမြစ်တာနားလေတဲ့လူတွေကြတာပါဖြစ်နေ။နည်းနည်းဆူလိုက်တော့မှကောက်သွားတယ်။နည်းနည်းဆူလိုက်တော့မှပါဖြစ်နေပြန်မြုပ်ပြောတယ်။ဒါပေမဲ့မိမမြစ်တာနားလေတဲ့တာမီကြတာပါပဲ။ဆူလိုက်ရင်လည်းပဲပြန်ပြီးတော့ဘာမှမကောက်ပဲပြင်ကုန်စိတ်လည်းမဆိုးဘူး။ဘာကြောင့်လဲသူတည်တယ်။မိဘမြစ်တာဘယ်လောက်ထိကြီးမားတယ်ဆိုတော့သူတည်တယ်နော်။တခါတုန်းကတရုတ်နိုင်ငံနော်တရုတ်ပြည်ကငလင်တုပ်1986ခုနှစ်နော်ကျွန်တော်ဗီဒီယိုထဲမှာတွေ့ဘူးလေ။ငလင်လုံးလို့အဲ့ဒီမှာမိသားစု၄ယောက်ရှိတယ်။ကလေးနှစ်ယောက်ပဲမိဘနှစ်ပါနော်။အဖေကလည်းအဲ့ဒီငါတို့ကတည်းကဆုံးသွားတယ်။အမေကတော့အယူလိုလိုဖြစ်သွားတယ်။မလီနေတော့သွားကြည့်ရတာ။ကလေးတယောက်ကဟိုအောင်မှာသူတို့ပြီးတယ်။အောင်မှာပြီးနေတော့အဲ့ဒီမှာတခြားလူတွေလည်းတေတဲ့လူတွေမြေကြီးပြိုတိုက်ကြီးပြိုပြီးတော့ကိုလုံးတစ်ပတ်ရောက်ကြတယ်။အဲ့ဒီအချိန်မှာအဲ့ကလေးတယောက်ကဒီလိုအထဲမှာသူတို့ပြီးတယ်။တယောက်ကိုကယ်လို့ရှိရင်တယောက်ကတရားမှာ။တယောက်ကိုဟိုတယောက်ကိုကယ်ရင်ဟိုဘက်တယောက်တရားမှာ။အဲ့ကြတော့အမေဘူမေးတယ်နော်လူတွေကကယ်မဲ့လူတွေကဘာလို့ကိုကယ်ရမလဲနော်အမြန်ပြောပါဆုံးဖြတ်ပါအမေကမဆုံးဖြတ်နိုင်သူ့ကိုကယ်ပါသူ့ကိုတတ်ပါဆိုအမေနဲ့ဘယ်လို့မှမပြောနိုင်ဘူးအာကြည့်ရတကယ်ညာစိတ်လုံးရှားကြအာအမေဘူမေးတယ်မြန်မြန်ပြောပါတခြားလူတွေလည်းကယ်ရမယ်မြန်မြန်လုပ်ဒါဆိုငါတို့ဘယ်သူမှမကယ်တော့ဘူးဆိုတော့အဲ့ဒီကယ်မဲ့လူတွေကပြောတဲ့အခါအမေကနောက်ဆုံးဆုံးဖြတ်တာကိုကယ်လိုက်ပါတောက်ခဲ့လိုက်ပါလို့ပြောလိုက်တဲ့အတန်အဲတမီးကကြားတာတမီးကကြားတာကြားပြီးတော့သူတို့တောက်ကိုဆွဲထုတ်လိုက်ဒါပေမဲ့တမီးကလည်းသူလည်းတခြားနည်းနဲ့လွတ်လာတယ်
ลุลาออกไปแล้วสุเตเนี่ยเนี่ยมาตัวอ่าอะล้อมไปปုံท้าเนี่ยมาไอ้ตะเปียตู้อะล้อมตาตู้เล่ป่ะเนาะมาตีเดียวบ่มาตีดาแม้ตัวไอ้ตู้อเมก็นี่ไปแล้วเปียวไล่เนี่ยต้าโหไปเกยไล่ป่ะตู้โหจ้ะတော့มะแกตู้โหจ้ะတော့มะเกยไล่ไปแล้วต้าโหยื้อไล่ไปหาตัวสิเจ้มาซวยไปแล้วไอ้กะลีนี่ก็ไอ้สิทธิ์เนี่ยตู้อัตตะเปลี่ยนชินตู้เมย์ก็มาช่าတော့ไปตะตะตู้อ่ะดูดิมีบ่ไปจ้ามาตู้ตั้วนี่นะดิตั้วนี่
ကြည့်လာနောက်ဆုံးသူကနေတာကနေတာမှာယောက်ျားရပြီတော့နော်ကနေတာမှာနေတယ်2005ခုနှစ်မှာအယုတ်ဒီမှာပြန်ပြီးတော့ငလျင်တုတ်တဲ့ခါကျတော့သူတောင်းဆက်ကြည့်ခဲ့အဲ့ဒီစိတ်နာကြည့်လို့ねသူ့အမေကသူ့ကိုမချစ်ဘူးတောင်းဖို့ပဲကိုချစ်သူ့ကိုကျတော့ပိုမချစ်ဘူးဆိုတဲ့အဲ့ဒီအရာကိုစဉ်းစားပြီးတော့သူမြဲတဲ့နာကြည့်ပြီးတော့သူနေခဲ့နောက်5ခုနှစ်မှာပြန်ပြီးတော့တရုတ်ပြည်မှာငလျင်တုတ်တဲ
မတွေ့ချင်ဘူးเนาะသူ့ကိုလိုဖြစ်ခဲ့တယ်ဒါပေမဲ့သူ့ကိုလိုက်ပြတယ်เนาะသူ့ကိုကရှင်းပြအမေကမင်းအတွက်မင်းအသက်ရှင်တယ်လို့မျိုးအဲ့ဒီတမီးရဲ့သူတို့ဟိုဟာလေးဟိုအမတ်တရားအုပ်ကူလေးလောက်ထားတယ်เนาะအဲ့ဒီအုပ်ကူလေးထဲမှာတားအတွက်စာအုပ်တွေဝယ်ပေးတိုင်းတမီးအတွက်လည်းအများတန်းအမေကဝယ်ပေးတယ်ဝယ်ပေးတယ်လို့မျိုးထပ်ထားတယ်เนาะထပ်ထားပြီးနောက်ဆုံးကျတော့အဲ့ဒီမှာသူကကတိနီယာစပါတော့အမေကမြေတဲ့သူ့ကိုလွှမ်းဆိုးပြီးတော့အိုက်တိုင်းအသားကိုလုတ်ပေးတဲ့အတိုင်းတမီးအတွက်လည်းလုတ်ပေးတော့တွေ့တယ်ကနောက်ဆုံးဒီမျိုးဒီတမီးလေးကသူနားလည်ပါတယ်ဩအမေငါ့ကိုချစ်တယ်ပါလားအမေရဲ့မြစ်တာကငါ့ပုံမှာလည်းသားမြောက်သားကိုချစ်တဲ့မြစ်တာနဲ့ငါ့ပုံမှာချစ်တဲ့မြစ်တာအတူတူပဲဆိုတော့သူနားလည်လာတဲ့အခါတအားနဲ့သူငိုပြီးတော့အမေကိုပြန်ပြီးတော့တောင်းပါဒါကြလို့ရရှင်ကျွန်တော်တို့ကဘုရားကကျွန်တော်တို့ကိုချစ်ပါတော့မလားနော်ဘုရားကငါတို့ကိုချစ်သေးရဲ့လားဘုရားကငါတို့ကိုခွဲသွားပြီလားဆိုပြီးတော့ခံစားရတဲ့အခါဘုရားမြတ်တော်ကိုနားမလည်တဲ့အခါမှာဝိညာဉ်ကြီးကကျွန်တော်ချက်စင်လာတယ်ဝိညာဉ်ကြီးကမှကျွန်တော်တို့ဟာသွားပြီငါတော့ဘုရားနဲ့ဝေးသွားပြီကိုကိုကိုနော်ဒါကြလို့ရရှင်ပြောတယ်အမြဲတမ်းကျွန်တော်တို့ဒီမှာတိတ်တဆင်းလို့ဆူတောင်းပေးလို့ရှင်ပါအမြဲတမ်းဆူတောင်းတင်ပြလိုက်ဆိုငါတို့မိသားစုကတော့တဲ့ဘုရားနဲ့နှီးအောင်ဆူတောင်းပေးပါဘုရားနဲ့နီးချင်းအမှန်ကဘုရားကရှိပြီလားနီးပြီလားအမြဲတမ်းအီမာနွေလဘုရားဖြစ်တယ်ကျွန်တော်မေးမှရှိတယ်ဘုရားဖြစ်တယ်ကျွန်တော်တို့ကအဲ့ဒီဘုရားအဲ့ဒီဘုရားရဲ့မေတ္တာကိုပြီးဖို့ပဲလို့လားဖြစ်တယ်အဲ့ဒီဘုရားရဲ့မေတ္တာကိုများများကျွန်တော်တို့နားလည်ဖို့ပဲလို့လားဖြစ်တယ်ဘုရားရဲ့မေတ္တာကအားလုံးပေါ်မှာအတူတူပဲဒါဝိကြီးကပြောလဲဆိုလို့ရှိရင် thy loving kindness is better than life ဘယ်လိုနာတော့အသက်ထက်သာလျှောက်ကောင်းရဲ့ကျွန်တော်အသက်ထက်တော့မှဘုရားရဲ့ဂရုဏာတော့ပိုကောင်းပါလေเนาะဒါဝိမင်းကြီးကဘုရားရဲ့မလုံးတော့လို့ခေါ်ခါဒါဝိမင်းကြီးကသူချီးမွားခဲ့ဆိုတော့ယောဟန်ကကြီးယောဟန်ကြီးတစ်ယောဟန်ကြီးနှစ်ကျွန်တော်ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုရင်ကာလမြို့မှာယေရှုနော်ယေရှုမင်္ဂလာဆောင်ပွဲမှာပါလေဝိုင်ကို sorry ရေကိုဝိုင်ဇပြီးနော်ကြောင်းပေးခဲ့တယ်ခရစ်တော်ပါတယ်ဆိုလို့ရှိရင်ကျွန်တော်အသိတော်ထဲမှာလည်းခရစ်တော်ကိုစင်တာထားတယ်ဆိုလို့ရှိရင်ဘာမှစိုးရိမ်ရမှာမရှိဘူးအရှက်ကွဲစရာအကြောင်းမရှိဘူးဟာလေလုယာကျွန်တော်စင်တာတော့ပါတယ်ဘယ်သူကိုစင်တာထားရလဲပါစတာကိုစင်တာထားရလားမဟုတ်လို့ရှိရင်ကျွန်တော်လူမျိုးစုကိုစင်တာထားရလားမဟုတ်လို့ရှိရင်ကျွန်တော်ဘယ်ဟာလဲတကူကိုနော်အောင်မြင်မှုကိုလားကောင်းကြီးကိုလားကျွန်တော်စင်တာထားနေဒါပေမဲ့ယေရှုကိုကျွန်တော်စင်တာထားလို့ရှိရင်ယေရှုပါတဲ့နေရာတိုင်းမှာအောင်မြင်ခြင်းရှိတယ်ယေရှုပါတဲ့နေရာတိုင်းမှာနောက်ဆုံးဝမ်းမြောက်ခြင်းရှိတယ်။နော်ဒီနေ့ပထမဆုံးတင်းကိုနေမှာကျွန်တော်တို့ဝမ်းမပြမနာမှာနောက်ဆုံးတင်းမင်းနေတော့ပြန်ဝမ်းမြောက်ပါဖြစ်တယ်။ဟာလေလုယာ။လက်ဆောင်ဆက်နေကလက်ဆောင်ဆက်တော့ခုနေပထမဆုံးနေမှာနော်ကျွန်တော်တို့ဒီမှာလာကြတယ်အဲ့လိုပဲလေ။အားလုံးကလိုက်တဲ့လမ်းလာ။ဒါပေမဲ့လက်ဆောင်ဆက်တော့ခုနေနောက်ဆုံးဒီဇင်ဘာလမှာပါဖြစ်တယ်။အားရပါရမြည်ရင်လည်းဒီမှာဝမ်းမြောက်ကြတယ်ဟုတ်လား။ဝမ်းမြောက်ကြတယ်။ယေရှုပါတယ်ဆိုလို့ရှိရင်ကျွန်တော်တို့နေရာကဝမ်းမြောက်တဲ့နေရာဖြစ်တယ်။မိသားစုမှာလည်းယေရှုပါရင်ဝမ်းမြောက်တဲ့နေရာဖြစ်လာတယ်။ကြောင်းတက်တဲ့နေရာပါပဲဖြစ်ဖြစ်နော်။ယောသတ်ဘာဝကျမ်းခန်းကြီး19မှာငယ်နှစ်3ကျွန်တော်ကြည့်တဲ့အခါယောသတ်ကိုတဲ့ကျုံဖြစ်ရောင်းလိုက်တယ်။ကျုံဖြစ်ရောင်းလိုက်တဲ့အခါမှာကျုံအနေနဲ့ရောင်းတဲ့အခါမှာအဝိဇ္ဇာတွေဝင်လို့မရ။ဘာလို့အကုန်လုံးချွတ်ထားရလဲ။ဘာကြောင့်လဲဆိုတော့ဒီကျုံမှာဘာအနာတွေရှိနေ၊ဘာရောဂါရှိနေဆိုတော့တရားကြည့်တာ။အားလုံးဘော်ဒီပြောင်းပြောင်းမှာနော်ဘော်ဒီပြောင်းပြောင်းလေးအလုပ်ကောင်းကောင်းလုပ်နိုင်တဲ့သူမှကျုံဖြစ်ကြောင်းရတယ်။ဆိုတော့ယောသတ်ကိုကောင်းယောသတ်မှာဘာမှမပါတော့ဘူး။သူ့မှာငွေမပါ။ငွေချမ်းသာတာမပြောနဲ့တော့ဘာမှမပါတဲ့ပြင်။အဝိဇ္ဇာတော့မပါဘူး။ဒါပေမဲ့ဖယားနဲ့အ
ူပါသွားတယ်တဲ့ဖခင်နဲ့လူပါသွားတဲ့အခါမှာသူလုတ်တဲ့ရာအားလုံးကကောင်းချင်းဖြစ်လာတယ်တဲ့သူလုတ်တဲ့ရာအားလုံးကဖခင်ရှင်နဲ့အတူပါတဲ့အခါမှာဘုန်းတော်ထင်ရှားလာတယ်ဖခင်ပါတဲ့အခါကာနမင်္ဂလာဆောင်ပွဲမှာဖခင်ယေရှုပါတဲ့အခါနောက်ဆုံးမှာအောင်မြင်ခြင်းရတယ်ဂျော့အသက်တာကျွန်တော်ကြည့်အောင်နော်ယောဘအသက်တာဖခင်ကိုသူဘယ်လိုကြည့်ဖခင်ကပြောတယ်စာရန်နော်နောက်ကတောင်းဘွားကြီးတဲ့ယောဘကစာရန်ပါပဲဟာကိုတော့တောင်းကြီးပေးတယ်လို့ကိုတော့ချီးမွမ်းနေတာပေါ့အဲ့ဒီတောင်းကြီးတွေယူလိုက်လို့ချင်းသူကိုတော့မချီးမွမ်းတော့မှာမဟုတ်ဘူးဒါပေမဲ့ဘုရားသိတယ်ယောဘကြီးရဲ့ကလုံးတော့ဘုရားသိတယ်စာရန်ကကောင်းလို့သူတာပြီးဒီကိုတရက်ထဲမှာတော့တတ်လိုက်သူရဲ့သူဂျိုးအတွက်သူရဲ့နွားတွေစိတ်တွေနော်သူပိုင်ဆိုင်တဲ့ဟာအကောင်လုံးမိတော်သွားတယ်အကောင်လုံးတည်သွားတယ်နောက်ဆုံးဘာမှမရှိအောင်သူမှာဘာသူရဲ့အိမ်မှာမိလောင်ပါလေမိလောင်တော့တဲ့အပြင်ကိုသူမှာဝစ်စရာမရှိတော့နောက်ဆုံးပါသူနောက်ဆုံးပါဖြစ်နေသေးလဲဆိုရင်အနှစိမ့်တွေပေါက်အနှစိမ့်တွေပေါက်ပြီးသူနောက်ဒီလောက်တတိကြီးတအားချမ်းသာတဲ့ပုံပုံကြီးကနေပြီးတော့ပြန်လူတဲ့အစ်စ်ရောက်လာတယ်အနာတွေကိုအိုးကွဲတဲ့အိုးချမ်းကွဲတဲ့အနာတွေကိုကြည့်ရတယ်ဘာလောက်နာလဲကျွန်တော်အနာလေးတစ်ခုကြည့်တော့မှဘာဖြစ်လဲကျွန်တော်မထိုင်နိုင်မထနိုင်ကျွန်တော်မီအဲ့မှာယောဘကြီးအကုန်လုံးပစ္စည်းတွေနောက်ဆုံးသူ့မိမကပြောလို့ရှိတယ်ယောဘတဲ့ဒီလောက်ဆိုးတဲ့ဘုရားနော်내ဘုရားကိုချိန်ဆပြီးတော့ချက်ချင်းတင်လိုက်ပါလားသူ့မိမကပြောတယ်ကျွန်တော်တခါလေကြားလို့ရှိရင်ဘလောက်ခွန်အားရရနော်ကိုမိမကစိတ်ပြက်စရာပြောလို့ရှိရင်မလားတားပြီးတော့စိတ်ကြကြတယ်မဟုတ်လားဘလောက်ပဲကိုခွန်အားရရတယ်ဆိုတော့ယောဘကြီးလည်းသူ့မိမကပြောဘလို့ပဲသူနေနဲ့သူတို့ခေါင်းကြီးလို့လူရပြောနေပြီပဲသူ့မိမကမင်းဘုရားကိုချိန်ဆပြီးတော့တင်လိုက်လို့ပြောလို့ရှိရင်သူဘလို့စိတ်သက်ကြဒါပေမဲ့ယောဘကပြန်ပြောတယ်ငါဘွေးတော့မှာပါဘာမှမပေါဘူးအခုကဘာမှမပေါဘုရားသခင်ကကိုကောင်းကြီးပေးတယ်အဲ့ဒီကောင်းကြီးတွေကိုဘုရားသခင်ပြန်ယူသွားတယ်ဘာဖြစ်လဲဘုရားကငါဘာလို့ချိန်သေးရမှာလဲဟာလေလုယအဲ့ဒီလိုနဲ့ချစ်တာဘုရားရဲ့မြစ်တာကိုသူအဲ့လိုသိတယ်ကျွန်တော်တို့ကကောင်းကြီးရမှာကိုရောယေရှုတည်းเดเรดุกะจาวะกูโรบลูลุกดาเลพยาโกเปียบิกอบเลดินี่พยาโกฉิเตดูดิ2014คูนี่มาเนาะเจรุบะบิพยาป้องจี้หลุจินโนพยาโกกู้กวยยาดาบ่เปเนพยาโกฉิโนพยาเรมิตรตาโกตี้โลโยมกันนี่ติยองลีเสกกูมาบาบอกละซินพยาตะเกินงาโนอยินฉิตองมูโดยละงาโนบะพยาเรกูเปียนฉิยาดาผิดเดพยาเรมิตรตาโกเจรุญาๆตี้เลยดิแม่ๆตีมาครับพี่อ้าวผมจะเปลี่ยนไปโกกไปนะครับสรุปย้อนกันนี้ตรงนี้มาตัวบาบอกได้เลยสินี่ก็ดิเยชูคริสต์ก็ชื่อลาเลยลาไปแล้วมีเยชูก้องเกณฑ์ในเนี่ยตั้วผู้ด้วยบาเลยอ่ะเยชูอ่ะบอกเลยนะดุริยะมวยจริงขายมาบ่ดุริยะมวยจริงก็บ่รู้ขายมาเนี่ยเรามาก้องไปนะนั้นซ้อมเยชูอ่ะบาบอกเลยสรุปชื่อพญาทะคินครับလောကီသားတွေအားလုံးကိုချစ်တော်မူသောကြောင့်သူရဲ့သားတော်ကိုစွန့်တော်မူတယ်ဆိုတော့အဲ့ဒါပြောလိုက်တဲ့အခါမှာနီကိုနီကအဲ့ဒီမှာပြောင်းနေသွားတာဖြစ်တယ်။နီကိုနီရဲ့အသက်တာကိုကျွန်တော်ပြန်ကြည့်တဲ့အခါမှာနောက်ဆုံးယေရှုရဲ့အလောင်းကိုသိမ်းသွားတာနီကိုနီဖြစ်တယ်နော်။နောက်ဆုံးယေရှုရဲ့အလောင်းကိုစီမွေးတဲ့နော်တကယ်ဇင်းကြီးတဲ့စီမွေးတဲ့လိမ့်ပေးတာဒီနီကိုနီဖြစ်တယ်။သူရဲ့ဥစ္စာတွေအားလုံးသူစွန့်ကြဲပြီးတော့နော်ဘုရားအတွက်ပါဝင်သွားတာဒီနီကိုနီဖြစ်တယ်။ဆိုတော့ဘယ်လိုနေရာမှာသူပြောင်းလဲသွားလဲဆိုရင်ခရစ်တော်ကိုခရစ်ဘုရားရဲ့မြစ်တာကိုနားလည်သွားတဲ့အခါမှာအိုးငါ့ကိုဒီလောက်ကြီးကြီးဆိုင်တဲ့ဘုရားဖြစ်ပါလားကျွန်တော်2013ခုနှစ်မှာတေထိုက်တဲ့တေဝဲရအတွက်လမ်းကြောင်းတွေအများကြီးရှိခဲ့ပါတယ်ကျွန်တော်ကအများကြီးရှိတယ်အိုးကျွန်တော်တေမောကြီးဖောက်ခဲ့ချိန်မှာလူ60ကျော်တေသွားတယ်အဲ့ဒီချိန်မှာကျွန်တော်တေဖို့ပါတယ်ဒါပေမဲ့အဲ့ဒီတော့လည်းဘုရားကကြေခဲ့တာဖြစ်တယ်။အော်ဘုရားကြေခဲ့တဲ့ဥစ္စာတွေကျွန်တော်ကြည့်ရအောင်နော်။အမေရိကန်ဆိုတာဒီတော့ကျွန်တော်ညက်ကျွန်တော်အိမ်မက်မက်မက်ဘူးလား။ကျွန်တော်လူမျိုးလူလာနိုင်တယ်လို့မထင်နဲ့တည်းကနော်။အမေရိကန်မပြောရင်အိန္ဒိယနိုင်ငံတော်ကျွန်တော်ကြေခဲ့ခဲ့သွားတယ်။အိန္ဒိယနိုင်ငံမှာတန်တော်ကြောင့်တစ်ခါသွားတယ်ပေါ့ကျွန်တော်15ရက်ပြီးခွဲရတယ်။15ရက်သွားရင်၃ရက်လမ်းလျှောက်ရတယ်။ဒီမှာရထားတွေစောင့်ရတယ်၊ကားတွေစောင့်ရတယ်15ရက်မှကျွန်တော်တို့ကြောင်းတော့ပြန်လာ15ရက်အတော့ပြန်တလားကြာတယ်ဒါပေမဲ့တော့ပြန်ရှင်ပူဆောင်ပေးတယ်ဟာလေလုယာဘုရားရဲ့မေတ္တာဖြစ်ဘုရားရဲ့မေတ္တာကိုသိတယ်မသိလာပြီဆိုလို့ချင်းအဲ့ဒီမေတ္တာကိုလည်းခွန်နိုင်တယ်
ရှင်လူကခန်းကြီး18ငယ်35ငယ်14မှာဘုရားသခင်ရဲ့မေတ္တာကိုတည်လာတယ်လူတရားမျက်စိကနေသူကဘုရားနဲ့ဘုရားမှာမေတ္တာရှိတယ်ဆိုပြီးဘုရားရဲ့ဂရုဏာကိုသူတည်တဲ့ခါမှာအော်တယ်ဒါဝိရဲ့သားတော်ယေရှုကျွန်တော်ကိုကယ်တော်မူပါဒါဝိရဲ့သားတော်ယေရှုကျွန်တော်ကိုကယ်တော်မူပါအော်တယ်ဘာကြောင့်သူပေါ်နိုင်လာလဲအဲ့ဒီယေရှုမှာမေတ္တာရှိတယ်အဲ့ဒီဘုရားမှာမေတ္တာရှိတယ်ဂရုဏာရှိတယ်ဆိုတော့သူကောင်းကောင်းနားလိုက်ပြီအဲ့လိုအော်တဲ့အချိန်မှာလူတွေကပြောတယ်မင်းမအော်နဲ့တိတ်တိတ်နေဆိုတော့လူတွေကသူ့ကိုဆဲတယ်ဒါမဲ့သူဆက်အော်တယ်ဘာကြောင့်သူအော်နေလဲယေရှုဘုရားကမေတ္တာရှင်ဖြစ်တယ်ဆိုတော့သူကောင်းကောင်းနားလိုက်လို့သူအော်နေတာဖြစ်တယ်အဲ့လိုအော်တဲ့အခါမှာနောက်ဆုံးယေရှုကဘာဖြစ်လဲယေရှုပြတ်သွားတယ်မင်းပါလို့နေတယ်မင်းလည်းကကျွန်တော်လက်ရှိနေနေတယ်မင်းယုံကြည်တဲ့အတိုင်းမင်းဖြစ်ချင်တဲ့အတိုင်းဖြစ်ပါစေရှင်မာရိမျိုးသမီးပြောရလေးတဲ့မှာပါပြောရတယ်ရှင်မာရိမျိုးသမီးယောက်ျား900သူ့ကိုချစ်တဲ့လက်ရှာမတွေ့ဘူးပြစ်သွားရမေတ္တာနဲ့အဲ့ဒီမေတ္တာနဲ့နေလာဖို့ယေရှုကသိတယ်ယေရှုကခံစားတယ်မေတ္တာနဲ့နေတဲ့သူပေါ်မှာယေရှုကဆင်နေရှင်ယုဒပီကလည်းဂါလိလိပီကိုသွားလို့ရှင်အမြဲတမ်း9ရက်6ရက်လောက်သူတို့လမ်းလျှောက်လာတယ်။ဘာဖြစ်လဲဆိုရှင်မာရိပီကိုဒီယုဒတွေကမဖြစ်ချင်ဘူး။အမျိုးမစစ်တဲ့သူဆိုတော့မဖြစ်ချင်ဘူး။ဒါပေမဲ့ရှင်မာရိပီကလည်းဖြစ်လို့ရှင်3ရက်နဲ့ရောက်တယ်။2ရက်နဲ့ရောက်တယ်။3ရက်တော့မတက်တာလေး။ဆိုတော့ယေရှုကအဲ့ဒီမှာယောဟန်ကြီးလေးငယ်လေးထဲမှာကြည့်ကြည့်လိုက်နော်။ဒီအင်္ဂလိပ်ကျမ်းစာထဲမှာဆိုလို့ရှင်ယေရှုကအဲ့ဒီကိုသွားဖို့လိုလာတယ်။ He has to pass.He has to pass the King James Ali who ကျွန်တော်ဒီထဲမှာ King James အကြီးဆုံးနော်အဲ့ဒီကျမ်းစာထဲမှာကြည့်လို့ရှင် He must need to go လို့ပြောတယ်နော်တကယ်တော့သူသွားဖို့လိုလာတယ်ကျွန်တော်မြန်မာကျမ်းစာထဲမှာကြားရပါလေယေရှုကဖျက်ဆီးသွားတယ်လို့ပဲပါတယ်ဒါပေမဲ့ကျွန်တော်ကျမ်းစာတကယ်လေ့လာတဲ့အခါယေရှုကအဲ့ဒီကိုသွားဖို့ကိုလိုဖို့လိုတာဘာကြောင့်လဲဆိုတော့အဲ့ဒီအမျိုးသမီးကမေတ္တာငတ်နေတယ်အဲ့ဒီအမျိုးသမီးကမေတ္တာလိုချင်တာဒီနေ့ကျွန်တော်တို့ကတခါလေကြလို့ရှင်ဘာလို့ကျွန်တော်လိုလို့လိုမှမသိဘူးဖယားရဲ့မေတ္တာတကယ်လိုနေတာကကျွန်တော်ဖယားရဲ့မေတ္တာဖြစ်တယ်။ဖယားမေတ္တာကိုရဖို့အတွက်ကျွန်တော်တို့ကလိုနေတာဖြစ်တယ်။အဲဒီမှာယေရှုကတန်တည်သူလိုနေတယ်ဆိုတာတန်တည်တဲ့အခါယေရှုသွားလိုက်တယ်။ပြီးရင်တပည့်တော်တွေအားလုံးကိုတခြားနေရာမှာနော်။သွားပြီးတော့အစာဘောဝယ်ခိုင်းတယ်။ယေရှုတယောက်တည်းအဲ့ဒီအမျိုးသမီးကိုသွားတွေ့တယ်။အမှန်တယောက်တည်းသွားတွေ့ကြမျိုးပေါ့။အများနဲ့တွေ့လေရတယ်။ဘာဖြစ်လို့ယေရှုကတယောက်တည်းကိုသွားဆင်ရတာလဲ။ဒီမျိုးသမီးမှာမေတ္တာလိုဒီမျိုးမျိုးမေတ္တာခံစားရတယ်ဒီမျိုးမျိုးအပြစ်သားမျိုးမျိုးဖြစ်တယ်သို့တော်လည်းပဲမေတ္တာလိုနေတဲ့မျိုးမျိုးဖြစ်တဲ့ကြောင့်သူ့ကို personal နဲ့ယေရှုကလာပြီးတော့တွေ့တာဖြစ်တယ်တယောက်ချင်းလာတွေ့တာဖြစ်တယ်ဒါနဲ့မေတ္တာတကယ်ငတ်နေတဲ့သူတွေမေတ္တာလိုချင်တဲ့သူတွေကိုယေရှုကတယောက်ချင်းတွေ့ချင်တယ်ကျွန်တော်တယောက်ချင်းနဲ့တွေ့ချင်တယ်ဘုရားဖြစ်တယ်ကျွန်တော်ကဘာမလို့ तू ကတဘာလူမျိုးမလို့အာ तू ကဘယ်လိုမျိုးအဆင်မလို့ तू ကကျမ်းစာဖတ်တဲ့သူမလို့ तू ကမဖတ်တဲ့သူ तू ကဆုတောင်းတဲ့သူ तू ကလူဝင်ပေးတဲ့သူအဲ့ဒါဒီပေါ်မှာမဟုတ်ပဲနဲ့မေတ္တာငတ်တဲ့ဒီပေါ်မှာယေရှုကမြေနဲ့လာပြီးတော့တွေ့ကျင်တာဖြစ်တယ်မေတ္တာငတ်တဲ့သူကိုဘုရားရှင်ဘုရားရှင်တွေ့ကျင်နော်ယောဟန်9မှာမေတ္တာငတ်တဲ့တရားဘယ်လိုလဲ38နှစ်ပတ်လုံးညီအင်သားလေးမှာမေတ္တာငတ်သူဘယ်သူမှပို့မဲ့ယေရှုလာပြောတယ်ယေရှုကပြောလဲဆိုရင်မင်းပါလို့ခြင်းတယ်လို့မေးတဲ့အခါမှာဒီလူကပြောလဲဆိုရင်ငါ့ကိုပို့မယ်လို့မရှိဘူးငါ့ကိုရေထဲကိုပြစ်ချမယ်လို့မရှိဘူးတဲ့နော်ယေရှုမေးတာကမင်းပါလို့လဲလို့မေးတာဒါပေမဲ့ तू ဖြေတာက तू လိုခြင်းတဲ့ဟာကို तू ဖြေတာဖြစ် तू စိတ်ထဲမှာရှိတဲ့ဟာကိုဖြေတာဖြစ်တခါလို့ကြားလို့ရှိရင်ကျွန်တော်တို့ကယေရှုကမေးတယ်မင်းပါလို့လဲလို့မေးတယ်ငါရှိလာပါလို့ပြောတဲ့အခါမှာကျွန်တော်တို့ကဘာလို့ဒီလဲတခုခုကျွန်တော်တို့ခြံထားသေးတယ်ဒီဟာလေးတော့ကျွန်တော်မပေပြစင်ဘူးရောက်မြပါကျွန်တော်တကယ်ချင်းနော်သာသနာပြုဆရာပြောက်ရှိတယ်ဆရာတင်မြင့်ဆိုလိုပဲလူတွေများကြီးကျမ်းပါခြင်းရသူတို့ကလည်းတကယ်ဘုရားဗလာနဲ့ကြောင်းလဲလာ1998ခုနှစ်လောက်ကြောင်းလဲလာကြောင်းလဲလာဘုရားမှာတကယ်ပဲပြားရှင်အသုံးပြုတယ်လူမကျမ်းပါလဲသူတွေအများကြီးကျမ်းပါတယ်ဒါခါကျတော့ဘုန်းကြီးတပါးနော်လိုပဲသူကတော်တော်လေးကိုလေဖြတ်တဲ့ပုံစံမျိုးနော်အဲ့လိုမျိုးနဲ့သူကသွားနေတာတဲ့ဆိုတော့သူ့ကိုသွားပြီးတော့ဆုတောင်းပေးတယ်သူကအဲ့ဒီမှာမြောင်းမြတ်နေမှာတော်တော်လေးနာမည်ကြီးလာကိုတင်ပြင်းတာနာမည်ကြီးလာတဲ့ခါနာမည်ကြီးလာတဲ့ခါကျတော့ဘုန်းကြီးနဲ့လည်းသူ့တည်လာအိုးယွာလူတွေလည်းတက်လာပြီးတော့မကြမ်းပါနဲ့သူတို့သူ့ရှိရောက်လာသူ့ဆုတောင်းပေးတယ်ကဲကြမ်းပါလားအဲ့ဒီချိန်မှာဘုန်းကြီးတပါးကို
ို့သူကဆုတောင်းဘုံဘုံကျမ်းမာခြင်းလားဆိုဆိုဆုတောင်းပေးမယ်ကျမ်းမာခြင်းလေအဲ့မှာဆုတောင်းပြီးတော့တခါလေအဲ့ဒီဘုံကြီးကကျမ်းမာသွားတယ်ဒါပေမဲ့ကျမ်းမာသွားပြီမဲ့ရှင်းနေလဲရှောက်သွားပြီးတော့သူပြန်ပြီးတော့ပြန်ပြီးတော့ထုတ်နေတော့နဲ့ပြန်ဖြစ်သွားတယ်အဲ့ဒါနဲ့သူ့ကိုသွားမင်းကြီးဘုံဘုံဘာဖြစ်လို့ဘာဖြစ်လို့ဘာလို့ပြန်ဖြစ်တာလဲလို့ပြောတာသူကဘာငါကျမ်းမာလို့မဖြစ်ဘူးလေနော်ငါကျမ်းမာလို့မဖြစ်ငါအတန်နဲ့ငါတရားလေးနဲ့လှူစားနေရတာလို့သူပြောတယ်လို့ပြောတယ်နော်ငါကျမ်းမာလို့ဖြစ်ဆိုတော့ तू ကချမ်းမာခြင်းကို तू ကနေပြီးတော့သူ့အနေနဲ့မလို့ချင်တာဖြစ်တယ်သူ့အနေနဲ့ဒါနဲ့ပဲ तू ကဒီအနေနဲ့ပဲ तू လှုပ်ရှားလို့ရမယ်ဒီအနေနဲ့ပဲ तू ဖြစ်မယ်ဒီအနေနဲ့ပဲ तू အတွက်ကောင်းမယ်လို့ तू ထင်တဲ့အခါမှာဒီဟာပဲ तू ဖြစ်နေတာဖြစ်တယ်ဒီနေ့ကျွန်တော်တက်တာထဲမှာကျွန်တော်ကတော့ဒီဟာကိုမဖြစ်နိုင်တော့ဘူးကျွန်တော်ကတော့ဒီဟာကိုမပေးဆက်နိုင်ဘူးကျွန်တော်တခါတည်းကြားလို့ရှိရင်အသက်တာထဲမှာပြီးဒီဟာလေးကိုဖြစ်နိုင်တော့ငါအတွက်အကောင်းဆုံးဖြစ်မယ်ဒီဟာလေးကတော့ဘုရားမကြိုက်တဲ့ဥစ္စာဖြစ်တယ်ပြီးတယ်မဖြစ်ဘူးမဖြစ်နိုင်ဘူးလို့ထင်တယ်။မဖြစ်နိုင်ဘူးလို့ထင်တယ်။ဖြစ်နိုင်တယ်။နေ့တိုင်းတနေ့ကနေ့တိုင်းမှာကျွန်တော်တို့ဒီမြန်မာပြည်မှာဆိုလို့ရှိရင်တော့ဗုဒ္ဓဘာသာကျွန်တော်ပြားရှိကိုရှိတယ်၊တောက်ကြနေ့ညပြားရှိကိုရှိတယ်၊စနေနေ့ညပြားရှိကိုရှိတယ်၊တနေ့ကနေ့ဆိုရင်လည်းမနေ့ရှိတယ်၊ညနေရှိတယ်၊ညတကပြားရှိတယ်။အားကျွန်တော်တို့အဲ့လိုပွဲတွေနဲ့အများကြီးပြားရှိဖို့တွေအများကြီးရှိနေကြတယ်။နောက်ပွဲတွေအများကြီးရှိတယ်အမေတော့မှာကျွန်တော်တနေ့ကနေ့တည့်ရပဲကျွန်တော်ရှိတယ်။ဒီတည့်ရလေးတို့တော့မှကျွန်တော်တို့ကဘုရားတို့မပေးနိုင်။ဘုရားတို့ပေးတော့အားကောင်းတယ်။ဒီတည့်ရလေးတို့ကအလုပ်နားပြီးတော့ပြန်တရားနာတော်ရင်ကောင်းမယ်။ဒီတည့်ရလေးတို့ကဘုရားပြကျွန်တော်စက်ကလို့ရှိရင်ကောင်းမယ်ဆိုတော့သိတယ်။သို့တော်လည်းပဲမဖြစ်နိုင်ဘူးလို့ကျွန်တော်ထင်တယ်။ဒီနေ့ကျွန်တော်တို့ငတ်နေတာကခရစ်တော်ရဲ့မေတ္တာဖြစ်တယ်။ခရစ်တော်ရဲ့မေတ္တာကိုကျွန်တော်သိလာတယ်ဆိုလို့ရှိရင်နော်။ခန္ဓာမျိုးပြီးကျွန်တော်တို့ကြည့်အောင်နော်ခါနာမျိုးမိရပါပါလို့လေတပားမျိုးမိပါဣတိရလူမျိုးတွေကဘုတပားမျိုးသားယေရှုရဲ့မြတ်တာကိုသူနားလေတဲ့ခါပါလို့လေဆိုယေရှုဒီမှာသမီးလေးအတွက်ဆုငါကျွတ်သမီးလေးအတွက်ဆုတောင်းပေးပါလက်ဆုဆွဲနေတယ်ဖျားနေတယ်ပါဆုတောင်းတာယေရှုကဘာမှပြန်မပြောဘူးဘာမှပြန်မပြောဘူးမဲ့ဒီမျိုးမိကသိတယ်ယေရှုမှာမြတ်တာဘလို့ရှိတယ်ဆိုတော့သူသိတယ်သူတို့ဆက်ပြီးတော့တောင်းတယ်ကိုတော်တမဟုတ်တနာပါအဲ့ဒီအချိန်မှာတပည့်တော်တွေကမလုပ်လဲဆိုရင်ဟာဒီအမျိုးသမီးကိုကျွန်တော်တို့မောင်းထုတ်လိုက်ရမလားရွှေမပြီးတော့ရွှေ့လိုက်ရမလားတပည့်တော်တွေကပြောတယ်ဒါပေမဲ့ဒီအမျိုးသမီးကဆက်អော်တယ်တဲ့ယေရှုတမဟုတ်တနာပါဆိုတော့ဆက်អော်တယ်ယေရှုတမဟုတ်တနာပါဆက်អော်တယ်ဘာဖြစ်လို့သူဆက်អော်နိုင်တယ်သူ့အနေနဲ့သူကယေရှုကိုယေရှုရဲ့မြစ်တာကိုကောင်းကောင်းနားလေတဲ့အခါသူဆက်អော်တယ်အဲ့ဒီအချိန်မှာယေရှုကဘာပြောလိုက်လဲဆိုလို့ရှိရင်ငါကတဲ့ဒီဒီလာလူမျိုးတွေအတွက်ပဲလာတာတပါးမျိုးသားတွေအတွက်လာတာဟုတ်ဘူးလို့ပြောတယ်ဒီနေ့ဒီပါကျွန်တော်တို့ဒီပါရှိတဲ့လူတွေလူမျိုးကြီးနဲ့ကျွန်တော်စကားပြောလို့ရှင်ဘယ်တော့ခံရခဲ့ကြလဲဟာမာလို့ကချင်းလူမျိုးတွေကျွန်တော်တခါလေကျချင်းလို့ပြောရင်တော့တချို့တွေကဘာလဲစိတ်ထဲမှာသိမကောင်းကြဘူးဟာတချို့ကအားကျွန်တော်ကချင်းလူမျိုးကျွန်တော်ကချင်းလူမျိုးပြောရင်တော့ဘာလဲစိတ်ထဲမှာတချို့ကဘာမှသာဒီတိုင်းကနားတော်သွားတာလေအထဲမှာလည်းခံလိုက်ရတယ်ဒါကဒီအမျိုးသမီးကပါလဲဆိုရင်မင်းကဣတိလလူမျိုးတွေပြတ်ပြတ်လာတာမင်းတို့လိုအရင်များမသိတဲ့သူတွေမင်းတို့လိုတပါးမျိုးသားတွေပြတ်လာတာမဟုတ်ဘူးလို့ပြောတယ်ဒါပေမဲ့ဒီအမျိုးသမီးကခရစ်တော်ရဲ့မေတ္တာကိုပေါင်းပေါင်းနားလဲခရစ်တော်ရဲ့မေတ္တာကိုပေါင်းပေါင်းနားလဲတဲ့အခါဆက်တိုးသွားတယ်ကိုရောကျွန်မကိုတနာပါလို့ပြောတယ်အဲ့ဒီမှာယေရှုကထပ်ပြောလိုက်တယ်နောက်ကတားကိုကျွေးမဲ့အစာကိုခွေးကိုကျွေးရပါလားလို့ပြောတယ်အဲ့ဒီချိန်မှာဒီအမျိုးသမီးကအမှန်ဆိုလို့ရှိရင်တော့ပြန်ထွက်သွားတယ်ဒါပေမဲ့ဒီမျိုးသမီးကမထွက်ပါဘူးယေရှုကိုဆက်ပြီးတော့တိုးဝင်ကြည့်တယ်ယေရှုရဲ့မေတ္တာကိုသိတယ်သူပါပြောလိုက်တယ်ကိုရောတဲ့နော်ခွေးကသားရဲ့စားကျွန်းစားချံသပွဲကနေကြတဲ့အစာလေးတွေတော့စားရမယ်မဟုတ်လားလို့ပြောလိုက်တယ်ယေရှုကအဲ့ဒီမှာသူ့ရဲ့ယုံကြည်ခြင်းကိုချီးကျူးသွားတယ်ဩဒီလောက်ယုံကြည်ခြင်းကြီးတဲ့မျိုးသမီးမင်းလိုချင်တဲ့အတိုင်းမင်းပေါ်မှာဖြစ်ပါစေဟာလေလုယာနော်ဒီနေ့ဒီမှာရှိတဲ့သူတွေကျွန်တော်ပုံအားပေးနေတယ်ကျွန်တော်တို့ဘုရားကိုကျွန်တော်ဘယ်လောက်ပြည်တယ်လဲဘုရားကလောကကိုကြွလာပြီးတော့ခင်နေတာဖြစ်တယ်ဘုရားကခမည်းတော်လောကကိုလာတာဖြစ်တယ်ဒီနေ့အသက်ရှင်ခွင့်ပေးထားတာလည်းပဲသူ့ဘုန်းတော်အတွက်ဖြစ်တယ်ဒီနေ့အသက်ရှင်ခွင့်ကျွန်တော်တို့ကိုရရှိနေတာလည်းပဲသူ့ရဲ့မေတ္တာကြောင့်ဖြစ်တယ်ခုနကကျွန်တော်ပြောတယ်နှလုံးသားတစ်ချက်ခုန်လိုက်ရင်ကဘုရားရဲ့ကျေးဇူးတော်ကြောင့်ဖြစ်တယ်မနေ့တိုင်းမှာကျွန်တော်ထားလိုက်တာဘုရားကျေးဇူးတော်ကြောင့်ဖြစ်တယ်အိမ်ပြီးတော့ပြေသွားတဲ့သူတွေအများကြီးရှိတယ်အားကျွန်တော်ကတားအစီအစဉ်နဲ့တည်သွားတဲ့သူတွေများရှိတယ်။လူများကလုံးတည်သွားတဲ့သူတွေရှိတယ်နော်။လူမားပြီးအသက်ခံရတဲ့သူတွေရှိတယ်။
ကိုယ်ကလည်းကိုဘဝကိုမနေချင်တော့အဆုံးစီရင်သွားတဲ့လူတွေရှိတယ်ဒီကြားထဲမှာကျွန်တော်တို့ကမပါမနဲ့ဘုရားသခင်ရဲ့ခြေတော်ကိုချီးမွမ်းနေရတယ်ဘုရားကိုကိုးကွယ်နေရတယ်ဆိုတာဘုရားရဲ့ခြေတော်ကြောင့်ဖြစ်တယ်ဘုရားသခင်ရွေးချယ်ထားတဲ့လူတွေဖြစ်တယ်ဘုရားကဟောကနေဦးတွေကကျွန်တော်နာမည်တွေကိုသူ့ရဲ့စည်ရင်ထဲမှာထည့်ထားပြီးသားဖြစ်တဲ့လူတွေဖြစ်တဲ့ကြောင့်ဒီနေ့ကျွန်တော်တို့ဒီမှာဘုရားကိုကိုးကွယ်နေရတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တက်တာနော်ဘုရားရဲ့မြတ်တာကိုဒီနေ့ဘယ်တော့သိမလဲ2014ခုနှစ်တည်းမှာကိုယ်တော်ကျွန်တော်ကိုဘယ်လောက်ဖြစ်ချစ်တယ်ဆိုတော့ကျွန်တော်တို့စဉ်းစားရအောင်ကျွန်တော်ပွားပေးနေတယ်စဉ်းစားကြည့်အောင်ဖခင်ရဲ့မေတ္တာကိုကျွန်တော်တို့များများသိရနေတယ်ဖခင်ရဲ့မေတ္တာကိုများများသိရနေတယ်ဖခင်အတွက်ကျွန်တော်တို့သစ္စာရှိလာနေတယ်ဖြစ်တယ်ယေရှုနဲ့ခွင့်လွှတ်ခြင်းကိုပဲကျွန်တော်တို့ယေရှုရှိရနေပြီးတော့ကျေတင်ခြင်းတစ်ခုပဲရတာမဟုတ်ပဲအဲ့ဒီယေရှုတဲကလည်းရှိတယ်ဖြောက်မှတ်ခြင်းနဲ့ယေရှုတဲကရှိတယ်သစ္စာနဲ့ယေရှုရဲ့ရှိတဲ့မေတ္တာတွေအားလုံးကကျွန်တော်တို့ကိုဘုရားရှင်ကပေးခဲ့တာဖြစ်တယ်။ကေတင်ုံလေးကနေခဲ့တာပေါ့။အဲ့ဒီမေတ္တာတွေကိုကျွန်တော်တို့မှာများများသိနေလေ၊များများစီးပွက်နေလေဖြစ်တယ်။ရှင်မာရိမြို့ကြီးကယေရှုကိုလည်းတွေ့ရောပါပဲလေ။သူ့ရဲ့ပြည်ထဲမှာအရင်တော့ကဆိုရင်သူကနေ့တယ်မှာပဲဂျီလာခတ်ရဲတယ်။ဒါပေမဲ့ယေရှုကိုလည်းတွေ့ပြီးရောသူ့ရဲ့မြို့ထဲကိုပြေးသွားပြီးတော့မြို့နေထဲမှာသူကယေရှုကြောင့်ကိုတရားဟောတယ်။ဒီနေ့ကျွန်တော်တက်တာတွေမှာလည်းဘုရားရဲ့မေတ္တာကိုကျွန်တော်သိလာပြီဆိုလို့ရှိရင်အနေမနေတော့ဖြစ်တယ်အလုပ်ထဲမှာလည်းကျွန်တော်တို့တရားဟောတော့မှာဖြစ်တယ်ကျွန်တော်တို့ရက်ွက်ထဲမှာလည်းပဲတရားဟောတော့မှာဖြစ်တယ်ကျွန်တော်တို့ဘေးပေါ်ဝင်းကျင်မှာဘုရားရဲ့ကောင်းမြတ်ခြင်းကိုကျွန်တော်စပြောတော့မှာဖြစ်တယ်ဒီနေ့ကျွန်တော်တို့ဘုရားရဲ့မေတ္တာကိုပို့ပြီးတော့နားလည်ဖို့ရန်အတွက်ဘုရားရှင်ရဲ့ဆင်ကောင်းချီးပေးပါစေ